ိုင်းမှာအမြဲတမ်းပဲပြောစရာကောင်းအောင်ထားနေရဆိုအမြဲပြောနေရလို့ထင်မှာမဟုတ်ဘူးစူရဲနေလည်းရှိတယ်ဒါကတော့စူရဲခြင်းပေါ့နော်စူရဲခြင်းစီတူအောင်ကတော့ဘာအဖြစ်နေလို့လဲဆိုရင်ဆိုင်မှာရောင်းမှာရီးနေတဲ့ဟိုလုခံရတော့မယ်ဟိုဘာလဲဆိုင်မှာရောင်းတဲ့ပတ်စံတွေကထုံးထုံးထုတ်ပြီးတော့ညာကြလို့ရှိရင်ငါ့ကိုကေဘေးစင်းရင်ဝေဘေးစင်းရင်ကိုတလွဲနေအတဲအလုံးဝငါမကြိုက်ဘူးအဲ့ငါတို့လည်းငါတို့လည်းလုံးဝအဆင်မပြေငါပြောပြီးသားအဆင်ပြေလက်တွဲမယ်အဆင်မပြေအလုံးထုတ်မယ်နော်မောင်နှမလည်းမရဘူးငါမျက်လုံးထဲမှာနည်းနည်း crop ဖြစ်နေတယ်တန်ခါလေးပြောတာငါပတ်စံကိုငါ့ကိုပြီးပြီးကြလုတ်ပြီးပြီးကြပဲကြိုက်တယ်လိုအဲ့အချိန်မျိုးပတ်စံတက်ယူလို့ရတယ်ဘာလို့ဆိုညာကြလို့စင်းရင်ပြင်ပြန်ပြီးကြိုက်ခဲ့နေရတယ်နော်အဲ့တော့အဲ့အဆင်မပြေမဆဘေကတော့ပိဆာကိုလှုပ်တာ၃ချိန်လောက်ကိုအမားလှုပ်ရပေါ့နော်ဆဘေကနော်အီကိုကထိုင်းကိုပစ္စည်းပို့တာကိုလုံးဝအမားလှုပ်ထားတယ်အဲ့တော့သူတို့တွေဘလို့ဖြစ်တဲ့အနေပါလဲဆိုတော့ကြည့်ထားလိုက်နော်ဝလာကတော့ထားလိုက်မဟုတ်ပဲအင်ကဒီမှာစူးစိန်မပြောင်နေနဲ့နေရုပ်ကမပြောင်နေနဲ့နေမက်ကဘယ်ဘယ်ကိုပို့တာ surprise ကမရှိနေတယ်မကြောက်ဖြစ်ပုံနဲ့အဲ့ငါပြောတာကိုမကြောက်ဖြစ်ပုံနဲ့ဘယ်ဆုံးမပို့တာဗာကြံခဲ့တယ်ဖုံးကြံတယ်ဖုံးကြံတယ်တော့ငါဘာလို့မရပတ်ပြန်ဟမ်ဟုတ်ကဲ့ပပပြီးပြန်လာတယ်လေအေးပပပြီးပြန်လာဘလို့နင်းလာလေကားစီဘောကမိုင်းနင်းလာအဲနင်းလာတော့အဲဘလို့လုပ်ပေးမယ်အဲ့တခုပဲမှားခဲ့ရတာဘောကမှာဟမ်မဟုတ်လုတ်ခဲ့တဲ့တန်းချောင်းမှာပါလိမ့်မှားသေးတယ်အဲ့ပဲနားသေးကြလို့လားဟမ်စင်းရုံလုံးနေတာကြာပြီစိုင်ဖွင့်နေရစင်းရင်လုတာဒီနေ့ချိန်ဒီစင်းရင်ပဲမပြီးနိုင်တော့ဒီစင်းရင်ပဲနော်အဲ့တော့ဟိုအမှန်တမ်းပြောမယ်ဆိုရင်တော့စိတ်မဆိုးနေမိုင်းကြီးကနေပြောဟိုဝန်ထမ်းကိုထုတ်ဆရာရှိတယ်ဘောနော်အာမာယူအဲ့လိုစိတ်ဆိုးလဲမာယူကမတက်နိုင်ဘူးပေါ့။သွန်နေပတ်ဆက်ပြီးနားစာပြီးအင်းကျောင်းအားနာရဲမာယူအလုံးထုတ်တယ်ကျမအင်းကျင်းပါရဲ့နော်။မာယူအစ်စ်တွေထပ်ခေါ်မှာမဟုတ်လို့ဒီတော့ကစိတ်ရင်းလောက်တာအစ်စ်မပြေတော့လေ။ထားပြီးတော့ပတ်ဆက်ပြီးနားစာယူပါ။စိတ်တော့မကောင်းတန်ရောခင်တော့ရှိရဘူးနော်။လုံထဲမှာအကြာကြီးလောက်တာဆိုတော့ကြောက်လိုက်ကြောက်တော့ပြီးတော့စူးစူးလဲပါတယ်။လုံပြရတယ်ကောနော်။စိတ်တော့မကောင်းတန်ရောခင်တော့ရှိရဘူး။လုံးဖက်တာကိုလုံးဖက်တာကိုပြောတယ်လုံးဖက်တာကိုပြောရဲတော့အေးဆန္ဒအာဒါမြတ်ပါလားလားသာချိုးပေးမယ်နော်လားသာလေးတော့ချိုးပေးလိုက်တမျိုးတော့မချင်ပါနဲ့အလုံးထွက်တဲ့နေရာမှာတော့ပါတယ်။ဒါပြောချင်သေးတယ်ဆိုတော့ပြောပါတော့နော်။နောက်ပြစီတော့ဖြစ်နေတယ်။လုံးလုံးခဲ့ရဒီမှာလုံးခဲ့တဲ့သန်းချောင်းမှာအဆင်ပြေလား။အဲအခုအလုံးထုတ်ခဲ့ရတော့ဘာဖြစ်လဲ။အဆင်ပြေလား။ပြီးပါတယ်။အဲလားသာတော့ချိုးပေးလိုက်တာပေါ့တရား၅သိန်းစီတော့ပြန်ပေးလိုက်တယ်နော်။ပြောစင်တာရှင်းတော့ပြောဟမ်သူ့ကိုအလုံးထုတ်ခဲ့ရတော့ဘာဖြစ်လဲစင်ပြီလားပြီးပါတယ်ဟမ်ကောင်းတော့ပြောပြီးကပ်ပဲကပ်အဲမတက်ဘူးအဲဒါလည်းဘလို့ပေးရမယ်မသိဘူးလေကွာနော်ဒါလည်းချက်ပြဒါပေမဲ့မွေးနေ့နဲ့အလုံးထောက်ရတဲ့အနေနဲ့တရားထဲကြာမှာတော့စိတ်မကောင်းပါဘူးနော်ဘယ်လိုဖြစ်ဖြစ်အဲဒါလည်းတစ်ချက်ပဲပြောချင်တာပါစင်ပြီးရယ်ဘာပြောချင်သေးရယ်ဝမ်းနေပြီးမိုးကြီးညာရင်ရှိရောအရင်ချက်တာပဲလုပ်ငန်းရဲ့အပေါ်မှာလေပြို့ရယ်နော်အလုံးထွက်ခံရတယ်ပြို့ရယ်နော်ပြို့ပါဘူးအဲ့လိုမျိုးတော့ငါတို့ဆိုလိုမျိုးလေရုပ်ကကြီးကြီးလားNice. အညာမဖြစ်သေးဘူး။ကျောက်ကတော့ငါးသိန်းပေးပြီးထောက်တာ။ငါးသိန်းပေးပြီးထောက်တာပြောတယ်နော်။ငါးသိန်းကြာ။အဲ့လေမဟုတ်လေငါးသိန်းပေးပြီးထောက်ခဲ့တာပြောလိုက်တာဆိုတဲ့ပုံစံတွေဖြစ်နေပြီ။ဘယ်လိုကြီးလဲ။ဘယ်လိုပြောရလဲ။ဟာပြောချင်တယ်ပြောရတယ်။ပြောတယ်နင်းနေအောင်ပြော။ဟိုလေးဆက်လက်ဆက်လက်ပြောလာတော့ဘာလဲ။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 Thank you.
嗯，哪得呢？在啦，是哪把的？身高毛嘛，一下嘞，老粗嘛，一下就，这个身高，喏。哎，你这身高毛，我来上点生活的啦。Happy birthday！Happy birthday to you.